بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على رسول الله وعلى آله وصحبه أجمعين اللهم لا علم لنا إلا ما علمتنا وعلمنا ما جاهلنا وعلمنا ما ينفعنا وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين رب اشرح لي صدري ويسر لي امري واحلل عقده من لساني يفقه قولي اما بعد سكن ليزا يودي أبارو مي ميا نيكو مونا ما ميا السلام عليكم ورحمه الله وبركاته او ذا برتما تشي جيميميدور يا كتين االونغو فان سين موي موي كوكا سيما ပိုင်ဆိုင်စိုးပိုင်တော်မူတော့အလ္လာဟ်အရှင်မြတ်ကဘာဒီရောအလ်အီဘါဒတ်ကိုခဝေကိုယ်ကမှုခံတိုင်းတော်မူတော့အလ္လာဟ်အရှင်မြတ်အားချီးမွန်ထောပနာချီးကျူးပြရှင်ကိုရုပ်ဆိုပါတယ်အလ်ဟမ်ဒူလ illah ဒီနေ့အလ်ဟမ်ဒူလ illah အလ္လာဟ်အရှင်မြတ်ရဲ့မဟာကိနာရောဖြင့်ကျွန်တော်တို့ပြလာပြီးတော့စုံတွေ့ခွင့်ရကြပြန်ပြီဒီနေ့အင်ရှာအလ္လာဟ်တအာလာအရှင်မြတ်ဤမဟာကိနာရောဖြင့်ကျွန်တော်တို့ဆက်လက်ပြီးတော့လေ့လာတော့မယ်ဘာရာယက်ကတော့စီရတ်ရာဆူလီဆလ္လာလာဟူအလัยဟီဝဆလ္လမကမနမေဆလ္လာလာဟူအလัยဟီဝဆလ္လမ အထုပ္ပတိနာပတ္တရေပညာရယ်ဖြစ်ပါရယ်စီရသွန်ဆိုရယ်ဆိုတဲ့အတိဘယ်ကစီရသွန်ဆိုရယ်အတိဘယ်ကတမန်နမေဆောလလာဟုအလัยဟီဝဆလမ်မွေးတဲ့မွေးဖွားချင်းခံရတဲ့အချိန်ကနေစပြီးတော့တမန်နမေကြီးဆောလလာဟုအလัยဟီဝဆလမ်အလ်ဝဖာတုကိုယ်လုံးတော်တဲ့အချိန်ဒီတိုင်းအောင်ဘဝတက်တန်းတလျှောက်လုံးဖြစ်စဉ်အထုပ္ပတိကိုလေ့လာရတဲ့ပညာရယ်ကိုစီရသွန်လို့ခေါ်ပါရယ် အဲ့တော့ကျွန်တော်တို့ဒီနေ့လေ့လာမယ်ပါဒာရဲ့စာအုပ်ကရောကျွန်တော်ပစ္စမတန်မူလာတန်အစင်ပစ္စမတန်အတွဲတစ်ဖြစ်ပါတယ်အတွဲတစ်ရဲ့သင်ခန်းစာ30ပေါ့နော်အဲ့တော့ဒီနေ့ကျွန်တော်တို့လေ့လာမယ်အကြောင်းအရာကဖောဇလုဇကာတီဝတ်ဆဒါကတီအဇကာတူလုခိုရဲဒီဇကာဒါနကြီးမပေးမနေရတာဝင်ထိုက်တဲ့လူများအပေါမှာ စာထိုက်တော်သူများကိုမပေးမနေရအစ္စလာမ်တာနာလောရှမေကတာမရုံဒါရဲတာနာကြီးအဇကာတ်ပေးဆောင်ခြင်းနဲ့အစဝါဒကတ်တူအလူအလူဒါနာပေးဆောင်ခြင်းရဲ့ထူးမြတ်မှုနဲ့ပတ်သက်ပြီးကျွန်တော်တို့လေ့လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့သင်ခန်းစာမလေ့လာမီလင်ကျွန်တော်တို့ဘာဖြစ်လို့စီရတော်ရ సూ လီဆလ္လာလာဟူအလัยဟီဝဆလမ်ကိုလေ့လာရသလဲတမနာမေဆလ္လာလာဟူအလัยဟီဝဆလမ်ရဲ့အတောဗ္ဗရီကိုဘာဖြစ်လို့ကျွန်တော်တို့လေ့လာရသလဲဆိုတော့ဤရချက်နဲ့ပတ်သက်ပြီးတော့ ကျွန်တော်တို့သိရှိရမှာဖြစ်ပါတယ်လုံရမအရေးကြီးတယ်ဘာဖြစ်လို့ကျွန်တော်တို့လေ့လာတာလေအဲ့တော့ကျွန်တော်တို့ซูရတ်ရူရူစူလီဆောလလောလာဟူအလัยဟီဝဆလမ်လေ့လာရတဲ့ရည်ရချက်အဓိကကအထောက်ထားတစ်ခုကကျွန်တော်တို့ซูရတ်အဟ်ဇာဘီစူရ်အနဘ30နဲ့3မြောက်အယ်အာယတ်အမိန်တော်27မှာအလ္လာဟ်ရှင်မြတ်ကဤကဲ့သို့မိန့်ကြားတော်မူထားပါတယ်အအူဇူဘီလ္လာဟီမินအ ശ്ശ ိုင်တာန်အရဂျီမ် لقد كان لكم في رسول الله اسوه حسنه لمن كان يرجو الله واليوم الاخر وذكر الله كثيرا لا لقد كان لقد موتش كان لكم اتين توت في رسول الله الله سبحانه تمانو محمد صلى الله عليه وسلم တူရဲ့ဘဝဖြစ်စဉ်မှာတူရဲ့အလုပ်ရဲ့တူရဲ့ဆိုရဲ့အမိန့်တော်တွေမှာအတင်တို့တွေမုတ်ချရှိတယ်။ဘာရှိတာလဲဆိုလို့ရှင်အိုဆိုဝတ်သွန်နမူနာဟာဆနတ်သွန်စံပြကောင်းပုံတော်နမူနာရှိတယ်တဲ့အတင်တို့တူတိုင်ပြောဆိုတူမိန်တော်တိုင်ပြုလို့လူလှုပ်တဲ့တိုင်နိုင်လှုပ်ကြဘဒူတွေအတွက်ရှိတာလဲဆိုလို့ရှင်လီမန်ကန်ရရူဂျူလာဟာဝါလယောမလ်အာခီရာ ဝစကာရူလာဟကသီရာအလ္လာဟူရှမီးအင်းနီတမုတ်ကိုလူလာရော و و وا وا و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  ်ရူနောင်းတမလွန်ဘဝအလအခီရော်နီအော်မီမှုကိုလူလာရော်လူမျိုးလင်းတော်ဒူဝစကာရူလာဟကသီရာအလ္လာဟူရှမီးအာမီယာဆိုတာဒီရ်ရတတတော်ဒူတို့အတွက်တမန်နွန်မေဆလ္လာလာဟူအလัยဟီဝဆလမ်ရဲ့အထဲမှာသူရဲ့အချင်းဇာရီတာမှာသူအမိန်တော်မှာသူရဲ့လောက်ရဲ့သူရဲ့ဆိုရဲ့မှာကောင်းမှုတော့စံပြနမူနာရှိတယ်အဲ့တော့ဆူလူရက ကျွန်တော်တို့ဒီအလ္လာဟ်ရှင်မြတ်ရဲ့တည့်မှုကိုရချင်ပါတလား။နောင်တမလွန်အခီရာရဲ့အောင်မြင်မှုကိုရချင်ပါတလား။အလ္လာဟ်ရှင်အားအများဆိုသရီးရတ်တော်ဒုမြားထဲမှာဖြစ်ချင်ပါတလား။တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်၏ထာမစံပြနမူနာတင်ယူပါဆိုတဲ့အသေးပဲကိုတက်ရောက်ပါရတယ်။ထို့ထွေ့ကြောင့်ဒီနေ့ကျွန်တော်တို့စီရာတုရာဆူလီဆလ္လာလာဟူအလัยဟီဝါဆလမ်အကိုလိလာရချင်တင်ယူလိလာရချင်ဖြစ်တယ်။အဲ့တော့ကျွန်တော်တို့ဒီနေ့ เตียวเล่ามาอาจารย์หยาก็คุณนายပြောดูလို့ပဲเนาะကျွန်တော်စ zakatu zakah อิสลามနေရာ roga ต่ําတ်ทားတယ်မပေးမနေญาตา나ជីไထတာဝင်ไထတော့ดุนยาအပေါ်တနစ်တစ်ခါဗောเนาะတရားမှာနှစ်ချက်ခွဲอสาดာကတ်ူအလူဒါနာပေးပေးဆောင်ချင်းရထူမြင်မှုအဲ့တော့ဒီအစ zakatu อสาดာကတ်ူရိဒီပဲပါလဲကျွန်တော်တရှိဖို့နားနေဖို့လည်းအရေးကြီးပြန် အဲ့တေ oo, Arrow, ာ yeah? told, ့အဇကာတူကိုအရင်ကြည့်အောင်အဇကာတူကျွန်တော်တို့ရှုတော့တောင်းအောင်ကြည့်မယ်နော်ပထမရှုတော့ကအာရဘီပါဒါစာပေယအဇကာတူရဲ့ဒီပဲအော့စဒကတ်ူရဲ့ဒီပဲဒုတိယရှုတော့ကရှရအန်အစ္စလာမ်တွေဟာတော့ရှုတော့ရဲ့အဇကာတူရဲ့ဒီပဲကပကုဆူလို့တာလေအော့စဒကတ်ူရဲ့ဒီပဲကပကုဆူလို့တာလေအဲ့တော့ကောင်းမှာပြီကျွန်တော်တို့အဇကာတူကိုလိုဝါတန် အာရဘီဘာသာစကားရှုထောင့်ကြည့်ကြရအောင်နော်အဇကာတူရဲ့အဓိပ္ပာယ်ကအန်နာမာဥအန်နာမာဥဝလ်ဘာရကတူဝတသ်ဟီးရ်အဇကာတူရဲ့အဓိပ္ပာယ်ကအန်နာမာဥတိုးပွားခြင်းအစပေါင်းများစွာတိုးပွားခြင်းအဇကာတူတိုးပွားခြင်းအလ်ဘာရကတူကောင်းချီးမင်္ဂလာများစွာရှိခြင်းအတသ်ဟီးရ်တန့်ရှင်းစင်ကြယ်စေခြင်းအဓိပ္ပာယ်ပြည်တယ်နော် အဇကာတုဇကာအဇကာတုဇကာယအတိဘယ်ဒီရာဘီဘာဒာဇကာယ2ပွာ oui းချင်းကောင်းချီးမင်္ဂလာများစွာရှိချင်းတန့်ရှင်းစင်ကြယ်စေချင်းလိုအတိဘယ်ပေးတယ်နော်အဇကာတုရာဘီဘာဒာဇကာယဒါဟာအဇကာတုရဲ့အတိဘယ်ရာဘီဘာဒာဇကာယနော်အစဒကာတုကရာဘီဘာဒာဇကာယကတူအမခူဇကွန်မခူဇတုမင်နဆီဒီကီ ယုဒာဖြောင်းမဲ့ခြင်းကနေပေါ့ွားလာတယ်ဒီဆင့်ပြန်ပေါ့ွားလာတဲ့သကလုံးတလုံးဖြစ်တယ်။ဖြစ်လို့လဲဆိုလို့ရှင်အသဝတက္ကလူဒနာပြုတဲ့သူဆိုတာကသူရဲ့နှလုံးသားထဲမှာယုံကြည်မှုကိုပေါ်ကျူးတဲ့လောက်ရဖြစ်တဲ့အတွက်သဝတက္ခလို့ခေါ်တယ်။မြန်မာလိုတော့အလူဒနာပေါ့နော်။ဒါဟံဒီအာဘီဘာဒာစကားအရအသဝတက္ကအိဘယ်ဒီနှလုံးသားထဲမှာဟလာယုဒာဖြောင်းမဲ့

အလဟာစဘီမာဘိုင်နာဟူရှာအာအလ္လာဟူရှင်မဲအာဂျီဂျင်မီမီရောမုအလ္လာဟူရှင်မဲအကာဝူဂူဂွယ်မူဝယီဇူပြီးတော့အလ္လာဟူရှင်မဲတတ်မှတ်ထားတဲ့အုပ်စာပစ္စည်းများထဲရနေပြီးတော့ထိုက်တန်တော်သူများကိုပေးဆောင်ခြင်းကိုအဇကာလို့ခေါ်တယ်။အလ္လာဟူရှင်မဲတတ်မှတ်ထားတာဒါကတော့ကျွန်တော်တို့ဘာတွေရှိတယ်လဲဆိုလို့ရှိရင်ရွှေရဲ့ငွေရွှေငွေကောက်ပဲတီနန်ပေါ့နော်ကောက်ပဲတီနန် ပြီးတော့ကျွန်တော်တို့စီးပွားကုံစီပစ္စည်းများစီးပွားရေးထုတ်တဲ့ကုံစီပစ္စည်းများရဲ့ဗဟိမတုလ်အန်အာမီရို့ကြောတဲ့ကလအုပ်ရဲ့နွားရဲ့စိတ်ဟမ်ဒီပစ္စည်းတွေကိုအစ္စလာမ်အစ္စလာမ်တရားတော်အလ္လာဟ်ရှမဲတတ်မှာတော့မူတာရီတိုင်းစားထိုက်တဲ့သူ10မျိုးရှိတယ်စားထိုက်တဲ့သူ10မျိုးကိုကုရ်အာန်ကျမ်းတော်မြတ်မှာအလ္လာဟ်ရှမဲကဖိမ့်ကြရောမူတာရဲဆိုရတ်တောဘတိအာယတ်60မှာအဲ့ဒီစားထိုက်တော်တဲ့သူ10မျိုးကိုနော်အဲ့10မျိုးတည်းကနေပြီးတော့တယောက်ယောက်ကိုပေါ့နော် တို me me are, u, ့မရ e ှ be be, me, ye, ိမြ de, ို့လုံးတပြန်နေပေးလိုက်ရတယ်တယောက်ကိုဇကာတို့ပေးလိုက်ရတယ်အဲ့တော့အလ္လာဟူရှင်မြတ်အဇကာတို့ရေးတွေပြန်ပြောပါမယ်အစ္စလာမ်တရားတော်ရဲ့အဇကာတူရေးတွေဘ ड़ी အဇကာပေးဆောင်ခြင်းဒီကြီးကျယ်မြင့်မြတ်တော်မူတဲ့အလ္လာဟူရှင်မြတ်အခအကိုကိုးကွယ်မှုယေဇူးပြီးအလ္လာဟူရှင်မြတ်တတ်မှတ်ထားတဲ့ဥစ္စာပစ္စည်းများအแทမနော်ခန္ဓာရွှေငွေကောက်ပဲသီးနှံငုံစီပစ္စည်းစီပွားရေးရောင်းဝယ်ဖောက်ကားတဲ့ငုံစီပစ္စည်းဘဟီမတူလအန်အမ်တရီစန် ကလအုံနွားစိတ်တီသုံးမျိုးပေါ့နော်ဒီဥစ္စာပစ္စည်းတဲကနေပြီးတော့စားထိုက်တဲ့လူများကိုပေးဆောင်ခြင်းကိုအဇကာလို့ခေါ်တယ်အဲ့ဒါတနေ့မှာတစ်ကြိမ်ပေါ့တရားမှန်တဲ့ချက်ခွဲပေါ့နော်ဒါအဇကာအစ္စလာမ်တရားရောရအစဆဒကာတူရိဘေကအတအဘူဒူလ illah ဘီလ်အင်ဖာကီမီနလ်မ ால் မီန်ဂေရီအီဂျာဘီမီနက်ရှရ်အစ္စလာမ်တရားရောကပေးကိုပေးရမယ်မပေးမနေရတာဝန်တည်းရဲ့လို့မတတ်မှတ်ထားတဲ့အလူတာနာ နော आ, ်အလ္လာဟရှင်မြာကာဝူကူကွယ်မှုယီဇူဘီဒီမပေးမနေရတာဝန်မဟုတ်တော့ဆိုလိုတာကဆุนနာမုစတာဟပ်နော်အလူဒါနာအပိုစုအနေနဲ့လူဒန်းချင်းဒီလူဒန်းချင်းကစိုက်တဲ့အချိန်လှုပ်လို့ရတယ်စိုက်တဲ့အချိန်ကျွန်တော်တို့စိုက်တဲ့နေရာမှာပြုလို့လို့ရတယ်အဲဇကာကြတော့တနှစ်မှမှတစ်ချိန်ပါနော်တနှစ်မှတစ်ချိန်သူစီကန်းချက်နဲ့သူရှိတာဗောနော်အဲ့တော့ဒါဆိုလို့ချင်းအဇကာတူနဲ့အစဒကာတူရဲ့အာရဘီဘာသာဇကာ အာပရာအဘီနန်ရအသေးပဲ ਨੇ ကျွန်တော်အာရှရအန်ဗောနော်အစ္စလာမ်ကြရောရအသေးပဲအဲ့တော့အဇကာတုစားထိုက်တဲ့လူရှင်းမျိုးရှိတယ်နော်ကျွန်တော်ဒီစူရာတုတောဘတ်ဒီအာယတ်ရော60မှာအလ္လာဟ်ရှမက်ကမိန့်တော်မူထားတယ်ပြီးတော့အဇကာတုဆိုတာကမွတ်စလင်တွေကိုပဲပေးလို့ရအရေကာဖီတွေပေးလို့မရဘူးနော်ကာဖီပါတာတယောက်ပဲပါတယ်ဘာလို့လဲဆိုလို့ရှင်ကျွန်တော်ကြည့်ကြရအောင် နံပါတ်၄ရှ်ဇကာစာတဲရူရှင်မြုပ်ကနံပါတ်၄အလ်ဖူကာရာအလ်ဖာကီရူရာဂါစီရာစီရာဆိုတာကတူမှာဆန်းစရာတည့်ရဆာအဆာစာတော့ရှိသေးတယ်စင်းရဲတယ်တော့ဘောနော်ဒီလိုမျိုးဒုတိယကအလ်မစ်ကင်းမစကီရူရာဂါစီရာဘာမှမရှိတာဆာစရာလည်းမရှိဘူးတူမှာတနေ့တာဆာစရာတော့မရှိဘူးပိုစင်းရဲတယ်ရူလူမွေးဘောနော်စီရာ မာစတာတာကမေောလမပ။နပကာစောကတလာမ်ာလ်ာပက အမအ််ကruေမ။ သရာပက်ာပန်ကောကာကြစာကတောစလမကတ်စာတ်အစလာမာကလက်မောတွာလာမစနေပ်အ်လတအမအလ််ကလးတ်စလကန်သ်ာပေထောကမရာတ်တတစနာြေပရတသလမျးမလွေ်။ มีดีกาฟิรမယုံကြည်တော့သူကိုဇကာပေးလို့မရဘူးနော်ဇကာသူပေးလို့မရဘူးဒါနံပါတ်၄နံပါတ်၅ကချွတ်တကောင်းပြုရှင်ချွတ်တကောင်းပြုရှင်နံပါတ်၅နံပါတ်၆ကဒီဝလဂါရီမင်းအကျွေးရှင်အကျွေးတင်တော့သူကိုအကျွေးဆပ်ပေးတာဇကာဇကာငွေနဲ့ကျွေးဆပ်ပေးလို့ရတယ်နံပါတ်ဒီခွန်ကဖီစဘီလ illah အလ္လာဟ်ရှ်မားလမ်းတော်မှာဂျီဟာဒဆင့်မတက်ခဲရောမူဂျာဟစ်တဲ့သူ ဇကာပေးလို့ရတယ်။နောက်နံပါတ်8ကဝဘ္ဘ်နုဆာဘီ။အစ်ဘ်နုဆာဘီဆိုတာကခီးတဲ။နော်ခီးတဲကသူ့ရဲ့အိမ်မှာသူချမ်းတာပဲမြင်တယ်၊သူ့ခီးစဉ်မှာသူခီးစိပျက်တော့နေတဲ့စားစီပျက်တော့နေတဲ့လန်းစီပျက်တော့နေတဲ့အခါမှာဘယ်မှမှသူ့ရဲ့ဥစ္စာပစ္စည်းအိမ်ထဲနေပေါ့။နော်တွေ့နေအိမ်ထဲဥစ္စာပစ္စည်းယူလို့မရဘူး၊ပစ္စည်းယူလို့မရတဲ့အခါမျိုးမှာသူဇကာစားပိုင်တယ်နော်။အဲ့တော့ဒီလိုအားလုံးကခုနအယ်လ်မူအယ်လာဖတိကူလူဘူဟူမားလွေယီမွတ်စလင်များဖြစ်ရမယ်နော်။အယ်လ်မူအယ်လာဖတိကူလူဘူဟူတို့ကအစ္စလာမ်နာကို စိမ့်ဝင်စ um <seule> ားတယ်အစ္စလာမ်လာနာကိုနော်လက်ခံယုံကြည်ဖို့ရအတွက်ဤကတ်နေပြီးတော့အဲ့လိုလုမပေးလို့ရအဲ့တော့ဒါဟာဇကာစားထိုင်တဲ့စားထိုင်တော့သူ၈မျိုးကောင်းပြီကျွန်တော်တို့ရဲ့သင်ခန်းစာကိုဒီနေ့ကြည့်ကြရအောင်နော်ဒီနေ့ဒီနေ့ကျွန်တော်တို့ရဲ့သင်ခန်းစာကဒီအဇကာတုနဲ့အစ်ဆဒကာတုနော်အဇကာတုဆိုတာကအစ္စလာမ်တရားတော်ကတတ်မှတ်ထားတဲ့မပေးမနေရတာနာကြီးပေးဆောင်ခြင်းရဲ့ထူးမြတ်မှုနဲ့အစ်ဆဒကာတုအလူတာနာ ပီးဆောင်ခြင်းရွှမြင်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီနေ့သင်ခန်းစာ30မှာပစ္စမတာမူလာတန်အစင်ပစ္စမတာသင်ခန်းစာ30မှာကျွန်တော်တို့ဟာဒီသ်တော်တစ်ပုဒ်အာပါရှိပါရယ်ဒီဟာဒီသ်တော်ကိုဟာဒီသ်တော်နံပုဒ်哦နံပုဒ်အဲ့တော့ဟာဒီသ်တော်ပထမဟာဒီသ်တော်ကိုကြည့်ကြရအောင်နော်ပထမဟာဒီသ်တော်ကကျွန်တော်တို့ဘူခါရီကျမ်းမြတ်ထဲမှာဟာဒီသ်တော်နံပါတ်256မှာစင်မြန်းထားပါဗျာ தி ஹதீஸ ောက அன் அபூ ஹுரைரா রাদিয়াল্লাহு அன்ஹு அபூ ஹுரைரா রাদিয়াল্লাহு அன்ஹு காசிம் யானி அபூ ஹுரைரா রাদিয়াল্লাহு அன்ஹு காசிம் யானி அன்னா அ'ராபியன் தி அ'ராபி ဆိုတာကဂျီဒေါ်တာပေါ့နော်ဒီတဲကန်တဲ့မှာနေတဲ့ဂျီဒေါ်တာတစ်ယောက်ကတဲ့ယောက်ဂျာတာမျိုးသားတစ်ယောက်ကအသနဗီယျဆလ္လာလာဟူအလัยဟိဝဆလ္လမ် တမန်တော <cœur> ်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ထံရောက်လာပြီးတော့ဖကာလာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကဒုဝါ်ရှောက်ထားတယ်ဒူလလနီကျွန်တော်မျိုးကိုညွန်ချညွန်ချတော်မူပါညွန်ပြတော်မူပါတဲ့အိုင်လန်အ်အ်မလင်ကောင်းမှုတစ်ခုညွန်တင်ပေးတော်မူပါတဲ့အဲ့ဒီကြေတော့တာလာပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ထံမှာလာရောက်ပြီးတော့ရှောက်ထားတယ်ကျွန်တော်ကိုကောင်းမှုကုတူတစ်ခုတော့တင်ပေးပါတဲ့အီဇာအ်အ်မလ်တူဟူဒခလ်တူလ်ဂျန်နာအဲ့ဒီကောင်းမှုကုတူကိုကျွန်တော် ပြ S <S <ess> ုတ်လို့လိုက်မယ်လိုက်နာကျင့်သုံးမယ်ဆိုလို့ရှိရင်ကျွန်တော်ဂျန်နာဥယျာဉ်ပုံနှံလို့ဝင်ရမယ်ကောင်းမှုကုသိုလ်ကုက္ကုလို့တင်ပေးပါလားဆိုပြီးတော့လာရောက်တောင်းဆိုတဲ့အခါမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကအတူကိမိန်တော်မူတဲ့ကာလာတအ်ဘုဒူလ္လာဟ်လာတူရှရီကူဘီဟိရှိုင်အာနံပါတ်၁တမန်တော်မြတ်ကတင်ပေးတာတအ်ဘုဒူလ္လာဟ်အတင်အလ္လာဟ်ရှမေကုခါဝုကုက္ကုပဲမူအီဘာဒါပြုလုပ်လာတူရှရီကူဘီဟိရှိုင်အာအလ္လာဟ်ရှမေနဲ့တူမီရီယာနဲ့မှာတူပါနိုင်ရှင်းမှုမပြုနဲ့နံပါတ်၁သူတင်ပေးတယ် လော်ရှ်ကမုော်အမတမာကမမမ်နတတပမမမ်မှ်ကကမစာ်မပုမရာတာရ်ဖြစ်တ်နေင််စွာငာခြင်ကုမပတ်နင်စွာာခင်းကုပုပနပန့်နပသအတစခက်မသာာ။ မပေးမနေရတာဝန်တည်းရဲ့အဖြစ်တတ်မှတ်ထားတဲ့ဇကာအဇကာတူတာနာဂျီပီဆောင်းမှာအတင်းတာဝန်ကြီးပြိုးမှာနံပါတ်၄တမနာမည်ကဝါတာဆူမိုရမဇော်နာအတင်းရမဇော်ဥပုသီလာစောင့်ထင်းပါတဲ့နံပါတ်၄ဒါအစ္စမန်၄ရေပေါ့နော်အဲ့တော့ဒီဟာရီတော်တွေမှာဟ ജ് မပါဘူးအဲ့တော့အဲဒီ အာရဘီဂျီဒိုဒါတမန်နမေဆလ္လာလာဟူအလัยဟီဝါဆလမ်အထံသနိုဘာတို့လာရောက်ပြီးတော့ရှောက်ထားတဲ့အခါမှာဟ ജ് ကတာဝီမကြရသေးလို့နော်အစ္စလာမ်တရားတော်၄ရဲ့ကိုတမန်နမေက2ကိုတင်ပြလိုက်တယ်။အဲ့တော့အဲ့ဒီဂျီဒိုဒါကဒီတမန်နမေဆလ္လာလာဟူအလัยဟီဝါဆလမ်အတင်ပြလိုက်တဲ့အစ္စလာမ်မန္နယ်၄ရဲ့ကိုကနော်နားထောင်ကြားနာပြီးတော့သူဘာပြောတယ်လဲဆိုလို့ရှင်ဝလဇီနဖစီဘီယဒီ2ကျွန်တော်ဤဝိညာဉ်ကိုတူဤလက်တော်မှပိုင်ဆိုင်တော် အရှင်မြတ်ဖြင့်ချိန်ဆပါရဲဆူရိုတကအလ္လာဟ်ရှမက်အလ္လာဟ်ရှမက်လက်တော်မှာကျွန်တော်ရဲ့ဝဉဉကိုစိုးပိုင်တော့အရှင်ဖြင့်ချိန်ဆပါရဲလာအဇီတူအလာဟာဇာကျွန်တော်ဒီထက်ပို့ဘူးမလုပ်ဘူးတမန်တော်မေတင်ပြတာတွေပဲလုပ်မယ်တဲ့ဒီထက်ပို့ပြီးတော့ကျွန်တော်မလုပ်ဘူးတဲ့အဲလို့ပြောပြီးတော့တို့ဟာဖလက်ထွက်သွားတယ်အဲ့ဒီကြေတော်တာကနော်တော်တာဆိုတာရိုးရှင်းတယ်ဖြောက်မဲ့တယ်ပြောစရာရှိရပြောတယ်တမမေးစရာရှိရမေးပြီးတော့ فلما ولد الله قال النبي صلى الله عليه وسلم كمان صلى الله عليه وسلم كمن أموره كمان صلى الله عليه وسلم كصحابه تواجد منهم من أموره من سره أن ينظر إلى رجل من أهل الجنة فلينظر إلى هذا أي جنة وينبنا هدو နေထိုင်ရမယ့ <ní> ်ဓူများထဲကလူယောက်ျားတရားမျိုးသားတရားကိုမြင်ရှင်တလားမြင်ရှင်တယ်ဆိုလို့ဒီလိုကြီးလိုက်ဆိုတော့ကတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလ္လာမကထောက်ခံပြလိုက်တာအဲ့ဒီလူကဒီလောက်ရဲ့လေးခုကိုသူလှုပ်တယ်ဆိုလို့ရှင်သူကလုံးဝကျင့်တည်တယ်ဂျန်နာဥယျာဉ်ဘုံနာနှိုးဝင်ရမယ်ဆိုတာဟောအဲ့ကဲအဲ့တော့ဒီဟာဒီသောကြီးချင်အပြင်ကျွန်တော်တို့ဗာတိရှိရသလဲအာဒီ ဇကာဘေးဆောင်ခြင်းရဲ့အထူးမြတ်မှုနော်ဇကာတူဇကာတူတာနာဂျီဘေးဆောင်ခြင်းရဲ့အထူးမြတ်မှုဒီဂျန်နာရူဝင်ရောက်ရမယ်အကြောင်းရင်းများတဲ့အဓိကဖြစ်တဲ့ဆိုတာကျွန်တော်သိရတယ်အဲ့တော့ဇကာဇကာတူဇကာတာနာဂျီဘေးဆောင်ခြင်းတည်တာမကပါနော်ကျွန်တော်တို့အဆလာအဆလာဝတ်5နည်းစဉ်ဆောလာ၅ကြိမ်ဝတ်ပြုခြင်းလုံးဝမပြတ်ွက်နဲ့အစ္စလာမ်တာတိုင်းမနိုင်မန္ဒိုင်ဒီပြီးတော့ဇကာတူ ဇကာတာနာကြီးပေးဆောင်ခြင်းရမဒန်ဥပုသီလဆောင်သိခြင်းနော်အလ္လာဟ်ရှင်မြတ်အခအုပ်ကိုပြမှုပြုခြင်းအဲ့တော့ဒီဟာဒီသ်တော်မှာကျွန်တော်တို့သိရှိရတာဒီအဇကာတူရဲ့ဇကာဘုံနော်တာနာကြီးပေးဆောင်ခြင်းရထူးမြတ်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိရှိရတယ်အဲ့တော့ဒီဟာဒီသ်တော်ကမု슬င်ဂျန်တို့မြတ်ထင်မှာလေးဆင်ပြေလာရှိတာပါတယ်အဲ့တော့အလ္လာဟ်အလ္လာဟူရှင်မြတ်ကဒီ hadith daw ma juno ti shi ya da ga allah shmei di allah shmei a main na kan chin nya amya ji the de khu pite zakka pe saung chin di as-salawatul khams sala ngaji wu pyu chin to go janan u yin bon nan do wen ya mae ajong khan mya a phit ta mat daw mu da de so la juno ဒီရတယ်အကြီးအရေးကြီးဆုံးကတော့တော်ဟိဒ်အလ္လာဟ်ရှမဲတပါဒီကိုအလ်အီဘာဒါတို့ခါဝ်ကုကွယ်မှုပြုခြင်းအလ္လာဟ်ရှမဲအတူပါနိုင်ရှင်မှုမပြုခြင်းအဲ့တော့ကျွန်တော်တို့ကအလ္လာဟ်ရှမဲကအမိန့်ပေးတော်မူတာရဲအမိန့်တော်များထဲမှာအကြီးမားဆုံးကအလ္လာဟ်ရှမဲကိုအီဘာဒါခါဝ်ကုကွယ်မှုပြုခြင်းပဲဖြစ်တယ်အဲ့ဒီအကြီးမားဆုံးတော့အမိန့်တော်ရဲ့စန့်ခြင်းပဲအကြီးမားဆုံးတော့ပြစ်မှု دي အလ္လာဟ်ရှမဲကတူပါနိုင်ရှင်မှုအရှိရကူဘီလာဘီနောဇူဘီလာအလ္လာဟ်ရှမဲကတူပါနိုင်ရှင်မှုပြုခြင်းပဲဒါကိုကျွန်တော်တို့ဒီခါကြီးတော်နေပြီးတော့ ရှိရတယ်လူတူတူတယောက်ဟာအလ္လာဟူရှင်မြတ်ကိုတူပါနိုင်ရှိမှုမပြုအလ္လာဟ်ရှင်မြတ်တပါဒီကိုပဲအီဘာဒါခါအိုကုက္ကူမှုပြတယ်ဆုလာငါးချက်ကိုပြတယ်ရမလာဥပ္ပတိလာစောင့်နှင်းတဲ့ဇကာတာဝန်ထမ်းတယ်ဆိုလို့ရှိရင်ဇကာပေးဆောင်တဲ့ဟ ജ് တာဝန်ထမ်းလို့ရှိရင်ဟ ജ് ပြတယ်ဟ ജ് ကတက်မှတ်တဲ့အကြိမ်ဇကာကတာဝန်ထမ်းတဲ့တက်နှစ်မှတ်တဲ့အကြိမ်ပဲပြတယ်တရားမနှက်ချက်ခွဲတွက်ပြီးတော့နော်အစ္စလာမ်တရားသာအလွန်များမှလွယ်ကူတယ်အစ္စလာမ်တရားတော်ဒီအလွန်များမှလွယ်ကူတယ်အစ္စလာမ်ရဲ့မန်နေငါးရက်ကိုပေါ်ဆောင်မင်း နိဗ္ဗာန်ကိုရူတည်မယ်စီပါရောင်းဝယ်ခပ်ပေါက္ကမှုမှယိုးတာမယ်ဖြောင်းမယ်မယ်လော်ရှ်မဲအားကြောက်ရွံ့ပြီးတော့လော်ရှ်မဲအခအဝဝမှုအနေနဲ့မလိမ်မှုမညာဘူးလူတိုင်းနဲ့ပြုံးရွှင်စွာဆက်ဆံမယ်ဒါပဲဒါဟာအစ္စလာမ်တရားတော်ပဲလွတ်ထွက်လေးပဲနော်ဒါဟာအလုံဒီဂျန္နတ်ကိုဝင်ရမယ်ဂျန္နတ်ဥယျာဉ်ပေါ် ན་ ကျွန်တော်တို့ဒီလောကီဘဝနဲ့နောက်အခီရာဘဝနဲ့ဘဝနဲ့ဌာနဇလုံးမှာကျွန်တော်တို့အာစိတ်စိတ်ချမ်းသာကိုချမ်းမှပြင်ကျွန်တော်က جنا إن شاء الله تعالى وين يا ويا من جاوعندي بشباري. رقما هذا أبو رضي الله عنه يعني عن أبي هريرة رضي الله عنه قال قال رسول الله صلى الله عليه وسلم من تصدق من كسب من كسب طيب ولا يقبل الله إلا وإن الله يتقبلها بيمينه ثم يربيها لصاحبه كما يربي أحدكم فلوه فلوه حتى تكون مثل الجبل ربك أبو هريرة رضي الله تعالى عنه كاسم بيان كيري كما نمي صلى الله عليه وسلم من من جارو مكيري ميدوري تو شابوي كيرو تنشن سنجيرو سورة حلال الله شميه كن بيود هارو ချပွေခဲ့တဲ့တန့်ရှင်းစင်ကြယ်တော်ဥစ္စာ PC များအ ਨੇ မှာเนาะဒီဆွန်မလွန်ဒီခန့်တော့နည်းနည်းလေးဆိုတော့ဆွန်မလွန်ဒီတစ်လုံးစားဆိုနည်းနည်းလေးဆွန်မလင်းဆွန်မလွန်ဒီခန့်တော့စွာတကအလူတာနာပြုမယ်ဆိုလို့ရှင်အလ္လာဟ်ရှမက်ကတန့်ရှင်းတန့်ရှင်းတော်မူတော့အရှင်ဖြစ်ပြီးတန့်ရှင်းတဲ့အရာကိုပဲလက်ခံတယ်ပြးစားပြီးလူဒန်းနာမဟုတ်ပဲလူတွေရဲ့ချီးမွမ်းမှုကိုခံရဖို့ရာအတွက်လူဒန်းရှင်းမဟုတ်ပဲအလ္လာဟ်ရှမက်အတွက်တီးတန့်ဒီဇူးပြီးတော့ လူတမ်းမယ်ဆိုလို့ရှိရင်အဲ့ဒီလူတမ်းမှုကတော့အလ္လာဟ်ရှင်မြကမြင်အရှင်မြရဲ့ညာလက်တော်ဖြင့်လက်ခံတော်မူတယ်တဲ့အဲ့တော့ဒီနေရာမှာဒီဟာဒီတော်မှာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝါဆလမ်ကပီယမီးနီအလ္လာဟ်ရှင်မြညာလက်လို့ပြောထားတယ်အဲ့တော့ကျွန်တော်တို့ကတမန်တော်မြတ်ဟာဒီတော်မှာအလ္လာဟ်ရှင်မြညာလက်တော်ဆိုကျွန်တော်တို့ကညာလက်လည်းအဲ့လိုပဲယုံကြည်တယ်နော်ကျွန်တော်တို့လူလူလိုလက်မှာဟူနာအူစဘီလာအဟလူဆุนနະတိဝယ်ဂျမာအမီအယုံကြည်မှုရ်ကုရ်အန်ကျမ်းတော်မြတ်ထဲမှာအလ္လာဟ်ရှင်မြကအလ္လာဟ်ရှင်မြမင်းတို့အလိုမင်းတို့အရာကိုအလ္လာဟ်ရှင်မြမြက်မြစ္စည်းတော်လိုမင်းတို့မူထားတယ် အလောရှိမယ့်လက်တော်လိုကုရန်ထဲမှာပါတဲ့ဟာဒီတော်ထဲမှာဆိုလို့ရှိရင်အလောရှိမယ့်ခြေတော်ပါတဲ့ဟဲ့လားကျွန်တော်တို့ကဒီတိုင်းပဲယုံကြည်တယ်။နိုင်ရှင်မှုမပြူဘူးအတိတ်ပဲမဖွင့်စဘူးကျွန်တော်တို့မသိဘူးဘယ်လိုပုံစံလဲ။အဲ့တော့အလောရှိမယ့်ကအဒီဟာဒီတော်မှာအရှင်မြတ်ဒီတက်လူတူတူတယောက်ဟာသူရဲ့တန့်ရှင်စင်ကြဲတဲ့ဥစ္စာပစ္စည်းတွေကနေပြီးတော့ဆွန်မလွန်ဒီခန့်လောက်မြစဝဒကာအလူတနာပြူပြန်ဆိုလို့ရှိရင်တော့မှအလောရှိမယ့်ကမိမိရဲ့ညာလက်တော်ဖြင့်လက်ခံတော်မူတဲ့အဲ့လိုလက်ခံတော်မူပြီးတော့လူတူတူတယောက်ဟာ မိမ <cin> ိရဲ <trans> ့မင်းကလေ Tou းကိုပေါ့နော်မိအိမ်မှ <Demon issant> <rament> ာမင <Stadium> ်းမွေးထားတဲ့မင်းသေးသေးလေးမင်းပေါက်ကလေးကိုជីပင်အောင်ပြုစုကြွေးမင်းပြိုးထောင်တလို့ပဲအလ္လာဟ်အရှင်မြတ်ကလည်းကျွန်တော်တို့လူတဲ့ထိုလူတုတယောက်ပေါ့နော်လူတုတယောက်လူတန်းနဲ့စဝဒကာအလူဒါနာကိုအလ္လာဟ်ရှင်မြတ်ကတောင်ကြီးတစ်ဖွဲလိုပဲជីပွားအတိုးပွားကြီးမားစေလိမ့်မယ်မစ်လလ်ဂျဘလီဟတ္တာတကူနာမစ်လလ်ဂျဘလီ ตองจี้ตบွယ်โลပဲជីมาลาดิตัยอองเนาะโตบัวบิជីมาลาบิอสะบางมายซอวะบ่หน่อหลอชเมกะကျွန်တော်တို့လည်းอูลูทานะอหลอชเมกะด้วยตี้ต่านยีซูပြီးတော့လူတဲ့อูลูทานะအဲ့တော့อูลูทานะဆိုတာကအပုံမှန်အဖြစ်ကျွန်တော်တို့ကဥစ္စာပစ္စည်းပတ်စံတို့ရွှေတို့ပတ်စံတို့တွဲမြင်ကြတယ် ဟုတ်ပါတယ်အလူဒါနာကအများဆုံးပတ်စံလူကြတယ်เนาะအလူဒါနာကအမန်ကပတ်စံလူတာတွေမကเนาะရွှေငွေလူတာတွေမကကျွန်တော်တို့စားတောက်စရာတွေလူတန်းတယ်အဝတ်အထည်တွေလူတန်းတယ်နောက်ဆုံးတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကအလ်ကလေးမတူတိုယီဘတူစဒကာကောင်းမွန်သောမွန်မြတ်သောယဉ်ကျေးသောစကားပြောခြင်းနဲ့စွာဒကာပဲတဲ့ဆူဘဟန်အလ္လာဟ်လူတူတူတယောက်နဲ့ကျွန်တော်ကောင်းမွန်စွာချိုးသားဆက်ဆံခြင်းနဲ့စွာဒကာပဲအလူဒါနာပဲ တဘတ်စမူကာဖီဝဂျေအခီဂါစဒကာမွ슬င်တို့ရောကိုပျုံးပြလိုက်ချင်းနေလေဆူဘဟန်နားလောအပျုံပန်းပွင့်ချင်းနေလေစဝဒကာပဲတဘတ်လူကိုပျော်ရှင်စေတာနော်စဝဒကာဆိုတာကအဥစ္စာပစ္စည်းတမျိုးတည်းမတင်မဟုတ်ဘူးပတ်စံပေးမှမဟုတ်ဘူးပြီးတော့ကျွန်တော်တို့လမ်းမှာဟလာဒီအီမာသဝတူလ်အဇာနီတော်ရီကီလမ်းမှာကြာအောင်လမ်းပေါ်မှာကြာနေတယ်ပေါ့နော်စူးညံခလုတ်လေးကြောက်ခဲသေးလူတွေကို လန်းတော်လန်းလာမြားကိုဒုက္ခပေးတဲ့ယာကိုဖယ်ရှားလိုက်ခြင်း၄လဲစွာတကာပဲဆူဘဟန်အလ္လာ ह အဲလဲစွာတကာပဲနောက်ဆုံးအဲမိမိရဲ့တာတမီများကိုဟလာလ်စားနေခ아요ချွေးမွေးခြင်း၄လဲစွာတကာမိမိရဲ့ဇနီးမယားကိုဟလာနာဖာကာပေးဆောင်ခြင်း၄လဲစွာတကာအမှုမြတ်ဆုံးစွာတကာသမဏမေဟာဒီသ်ရတဲ့ပုံမှာလူတစ်ယောက်ကလောရှမေလန်းတော်မှာတကြက်လူရဲတိနာတခုတခုတကြက်လူတန်းနေ ပြီးတော့စင်ရားကိုတကြက်လူ दान တယ်မိမိရဲ့တာဒမီများကိုကျွေးမွေးတယ်အဲ့ဒီတုံးခုရေအမွန်မြတ်ဆုံးစဝတာကာရီတဲ့မိမိရဲ့တာဒမီအင်လူတွေ ਨਾਲ ကိုကျွေးမွေးတာဆူဘဟန်နားလောတာဒမီများကိုဟလာလ်ကျွေးမွေးရှာဖွေကျွေးမွေးခြင်းဒီလေစဝတာကာအလူဒါနာမြောက်လေအဲ့တော့အဲ့ဒီလူအလူဒါနာကိုကျွန်တော်တို့ကစိတ်ထားဖြူစင်စွာဖြင့်အလ္လာဟ်ကိုရှင်းမြဲတွေ့လူ दान မဲတော့ပြဇာမှုမပါပဲလူတွေရဲ့ချီးကျူးမှုကို မျိုးရင်းချင်းမဲ့ဆိုတာမျိုးရင်းချင်းမရှိပဲအလ္လာဟ်ရှမဲအတွက်တိတံ့အစိတ်ထားပြုစင်သွားပြီးလူတန်းမဲ့ဆိုလို့ရှိရင်အဲ့ဒီလူတန်းမှုကိုအဲ့ဒီလူတန်းနဲ့ဒီပြစ်စီရဲ့ကုတူကိုအလ္လာဟ်ရှမဲကတောင်ကြီးကြဲ့လို့ကြီးမလာတဲ့တောင်ကြီးကြဲ့လို့အစပေါင်းများဆိုတော့အလ္လာဟ်ရှမဲကရှင်းမြင်ပေးရတော့မှဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကောင်းမှုကုတူပြုလုပ်တဲ့ဆိုလို့ရှိရင်ဟာဒီသွမ်မာတမန်လမဲက now qur'an janumye ah tema se no, ja le seza be do mu le no manja bil hasanati falahu ashru amsalihah tu du dia kaumku du lo aloshmek a seza chiminaw mu le hadith o ma so yin seza a ni bi do asak 90 asak 90 a ni bi do aloshmek a asak 900 asak 900 a ni bi do atain da ma shi lu du du dia ye niyyatun izu che bo ma mu di bi do aloshmek စာပေါင်းများစွာချီးမြှင့်တော်မူတဲ့အလ္လာဟ်အက္ဘာရှမဲဒီလောနယာမအကျင့်လာတော်မူတော့အရှင်ဖြစ်တဲ့ကျွန်တော်ရဲ့ကောင်းမကုတ်တို့နဲရင်းကစားအလ္လာရှမဲကအင်းနောလာဟာလာယန်ဇူရူအီလာအလ်ဝါနီကွမ်ဝလာအီလာဆူဝါရီကွမ်ဝလာအင်းယန်ဇူရူအီလာနီယာတီကွမ်ဝအာမာလီကွမ်အလ္လာရှမဲကအတင်းလို့ရုပ်ရည်ပုံ ပုံပန်းတန်တံကိုမကြည့်ဘူးလောရှမက်ကအတင်တို့ရဲ့အယေပြားအယောင်ကိုမကြည့်ဘူးလောရှမက်ကြည်တာဒီကြည်တော်မူတာဒီအတင်တို့ရဲ့ရည်စုချက်နဲ့ရည်ရည်ကိုအတင်တို့ရဲ့ရည်စုချက်များနဲ့ဝအမ်မာလီကအတင်တို့ရဲ့လှုပ်ရုပ်ကိုလောရှမက်ကကြည်တော်မူတွေကျွန်တော်တို့ကကောင်းမှုကုတူနဲလင်ကစားတို့တော့ကောင်းကောင်းမွန်မွန်လောရှမက်ရဲ့အစ်လာစူနီယတိလလအလ္လာဟူရှမက်ရဲ့စိတ်ထားဖြူစင်စွာဖြင့်ပြုလုပ်ဆောင်ရွက်တယ်ဆိုလို့ရှိရင်လောရှမက်ကလက်ခံတော်မူပြီးတောင်ကြီးတစ်ွယ်ကြီးမာတဲ့ กุฎูอภิก็เลยชิมินกาชิมินปีแอดองเมสูบิรอะทีฮาดีรอมาจนรุอะทีลินจนรุตีชิยาเดอัลฮัมดุลิลลาห์เออดาဆိုလို့ရှင့်ဒီနိจนรุရဲအာလိလာတဲ့တင်ငန်းစာ30ပေါ့နော်ပစ္စမတန်မူလာတန်ဆင်းပစ္စမတန်တင်ငန်းစာ30ရဲဖောလ်ရူဇကာတီဝဆာဒါကာတီအဇကာတူပီဆောင်ချင်းမပြုတ်မနေရတဝင့်တိရဖြစ်တယ် ဒါနာဂျေပီဆောင်ခြင်းနဲ့အစဝဒကတ်တို့အလူဒါနာပီလူတန်းချင်းယထုမြင့်မှုအဲ့တော့ကျွန်တော်တို့ဟာဒီသ်တော့နှစ်ပုတ်လေ့လာတယ်ဒီတင်ဂန်းစာ10မှာဒီဟာဒီသ်တော့နှစ်ပုတ်ကကျွန်တော်တို့ဗာအချိုးကျဲစုတွေဗာတင်ဂန်းစာတွေအမြောက်အများဆိုတော့ရရှိတယ်နော်အဲ့ဒီတင်ဂန်းစာများတဲ့အနေပြီးတော့အချို့ကြည့်ကြရအောင်နံပါတ်1ကျွန်တော်တည်ရတာကဇကာအဇကာတူလုကိုရေတာနာ ဂျီပီဆောင်ခြင်းထုတ်မြတ်မှုကိုကျွန်တော်သိရတယ်เนาะဂျန္နာ့ကိုဝင်ရတဲ့အကြောင်းခံဖြစ်တဲ့ဆိုတော့ကျွန်တော်သိရတယ်။ပြီးတော့အစ္စလာမ်တာနာမာအဇကာတူပေးဆောင်ခြင်းအဆင့်တန်းအရေးအဆင့်တန်းဘလောက်တိကြီးမှားကြလေဘလောက်တိအရေးပါတယ်လဲဆိုတော့ကျွန်တော်သိရတယ်เนาะလွန်နေမှာအရေးပါတယ်အဇကာတူပူတာတာဝန်ထိုက်တဲ့သူတွေကမမှန်ကန်ကန်ဖြစ်စားထိုက်တော်သူများကိုညှိစင်เนาะ တာဝင်ထိုက်ပြီဆိုလို့ရှိရင်ပေးပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့အတိုင်းအဝမှာစင်ရင်သားဆိုတာမရှိတော့ဘူးပြီးတော့ချမ်းသာတဲ့သူတာဝင်ထိုက်တဲ့သူကပေးနေရင်စင်ရင်သားတွေကလည်းသူတို့ကိုမနာလိုဝန်တိုမှုဆိုတာกินသွားပြီချစ်ချစ်ခင်ခင်တဲ့အတိုင်းဝန်းတစ်ခုပေါ်ဆောင်နိုင်မှာဖြစ်ပြီးတူဦး내တရားရိုင်းပင်းကူညီတဲ့အတိုင်းဝိုင်းတူဦး내တူဦး내တရားချစ်ခင်စီလုံးညီညွတ်တဲ့အတိုင်းဝိုင်းကျွန်တော်တို့ရရှိမှာဖြစ်တဲ့အဇကာတုပေးဆောင်ခြင်းဤအလောင်းရှိမက်ကတတ်မှတ်တော်မူထားတဲ့စီမီးစကန်တခု အဇကာဒ်မပေးတေ네ာ့ဘူးဒီစင်ရာများရဲ့ရပိုင်ခွင့်ကိုစားတာနဲ့တူတူပဲနော်။နောက်တစ်ခုကျွန်တော်သိရတာကဇကာပေးဆောင်ခြင်းနော်လူတိုင်းချင်းပစ္စည်းကကျွန်တော်တန့်ရှင်းတဲ့ဥစ္စာပစ္စည်းဖြစ်ရမယ်ဟာရမ်ပစ္စည်းမဖြစ်ရဘူးနော်ထို့မှတောင်လို့ရှမက်ကလက်ခံလို့မဝင်ဘူးအလ္လာဟ်ရှမက်ကအင်နလောဟ်တိုင်ယီဘွန်လာယက်ဘလုအီလာတိုင်ဘ။အလ္လာဟ်ရှမက်ဒီတန့်ရှင်းစင်ကြယ်မှုတော့အရှင်ဖြစ်တယ်။တန့်ရှင်းစင်ကြယ်တဲ့လူတိုင်းတန့်ရှင်းစင်ကြယ်တဲ့ ဤဥစ္စာတန်ရှင်းစင်ကြယ်တဲ့လောက်ရတွေကိုပဲအလောရှိမက်ကလက်ခံတော်မူတော့အရှင်ဖြစ်တော်မူတယ်။အဲ့တော့ကျွန်တော်ဟာဒီတော်နှစ်ပေါကနေသိရှိရတာဒီဘဒူဟာလောရှိမက်အတွက်ဤစုပြီးတော့နော်စိတ်ထားဖြူစင်စွာဖြင့်အလောရှိမက်အတွက်ဤစုပြီးတော့ပြကျစားမှုလည်းမပါဘူးနော်အလူတာနာပေးမယ်တို့မဇကာပေးဆောင်မယ်ဆိုလို့ရှိရင်အလောရှိမက်ကအဲ့ဒီအလူတာနာကိုမြောက်များစွာတိုးွားပြီးတော့ပြန်လဲချင်းမဲ့ပေးအမ်းမယ်ဆိုတဲ့အကြောင်းကျွန်တော်တို့ဟာဒီတော်နေပြီးတော့လေသိရှိရတယ် ဘီရ်အလ္လာဟ်ရှိမကကျွန်တော်တို့လူတန်းနဲ့ပြီးဥစ္စာပစ္စည်းကို ਨੇ ဒလာများလာကြည်တော်မမှုဘူးအလ္လာဟ်ရှိမကကျွန်တော်တို့ရဲ့နေရနော် ਨੇ ဒတာများလာအလ္လာဟ်ရှိမကကြည်တော်မမှုဘူးကျွန်တော်တို့ရဲ့ဥစ္စာပစ္စည်းတန့်ရှင် దల နေရအလ္လာဟ်ရှိမနဲ့တွေ့ယီဇုပြီးတော့ပေးပေး దల ဆိုတာကိုပဲအလ္လာဟ်ရှိမကကြည်တော်မှာဖြစ်တယ်ဘီရ်အလ္လာဟ်ရှိမကအရ်ရဟ်မန်အလုံရမာကျင့်နာတော်မူတော်ရှင်ဖြစ်ကြောင့်ကျွန်တော်တို့သိရတယ်နော်ကျွန်တော်တို့က နဲနဲလူတန်းပြည်မြေအလ္လာဟ်ရှင်မြတ်ကတောင်ကြီးတောင်ကြီးတပွဲကြီးမလာတဲ့ကုတူအကျူးကောင်းကျိုးကိုပြန်လှည့်ပြီးတော့ချင်းမြင့်တယ်ဆိုတာဒါအလ္လာဟ်ရှင်မြတ်ဒီလူညားမှသိနာတော်မူလို့အရှင်အလ္လာဟ်ရှင်မြတ်ကကျွန်တော်တို့ကိုကောင်းချင်းမြင့်ကချင်းမြင့်တော်မူရှင်တော့အရှင်အရှင်ဟောကျွန်တော်တို့ကောင်းမှုကုတူပြုလုပ်ဖို့ပဲလိုအပ်တယ်ကျွန်တော်တို့ကကောင်းမှုကုတူဒါပြုလုပ်နေတဲ့၍အလ္လာဟ်ရှင်မြတ်ကကျွန်တော်တို့ကိုမြောက်များစွာချင်းမြင့်ပြည့်အပ်တော်မူမှာဖြစ်ပါတယ်အဲတော့အလ္လာဟ်ရှင်မြတ်ကကျွန်တော်တို့ကိုချင်းမြင့်ပြည့်အပ်တဲ့ကျေးဇူးတော်တွေကလူညားမှ ချီးမားလာပါလေဆိုတော့ကျွန်တော်တို့ဒီဒီနေ့အသင်ခန်းစာနေပြီးတော့ကျွန်တော်တို့ဟာဒီတော်နှစ်ပုဒ်ကနေပြီးတော့ကျွန်တော်တို့သိရှိရပါပါတယ်အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့ဒီဖောဇူလ်ဇကာတီဝဆဒကာတီအဇကာတူတနာဂျီပေးဆောင်ခြင်းနဲ့အဆဒကာအလူအလူဒါနပြုခြင်းရဲ့ထူးမြတ်မှုနဲ့ပတ်သက်ပြီးကျွန်တော်တို့လေ့လာခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒါကိုလေ့လာသိရှိနားလည်ပြီးတဲ့နောက်မှာကျွန်တော်ကျွန်တော်တို့ရဲ့မိတာဇူဟိုလာကျွန်တော်တို့ရဲ့ ခင်ဗျမိခင်လားညီကောင်မောင်နှမများတာသမီများ ਨੇ အတူထိုင်ထိုင်ပြီးတော့ကျွန်တော်အဇကာတို့ရဲ့အကြောင်းနဲ့ပတ်သက်ပြီးတော့ပြောကြမယ်ဆွေးကြမယ်အဇကာအဇကာပေးဆောင်ခြင်းကဘယ်လိုထူးမြတ်မှုရှိတယ်လဲဘယ်လူလူတွေပေါ်မှာပေးရမယ်တာဝန်ရှိတယ်လဲဘယ်လူလူတွေအတွက်ပေးရမလဲเนาะဘယ်လူရှင်မျိုးဇကာစားထိုက်တယ်ရှင်မျိုးလူကလူမစားထိုက်ဘူးဆိုတာเนาะကျွန်တော်ဆူရာတုတ်တော်ဘတ်တီအာယတ်တော်60မှာပါရှိတဲ့အတိုင်းကျွန်တော် တားတိကြီးများနဲ့မိဘများနဲ့ညီကိုမောင်နှမများနဲ့ပြောမယ်ဆိုလို့ရှင်ကျွန်တော်တို့ကအသိပညာကိုပို့ချလေ့လာခြင်းပဲဖြစ်တယ်။ဤသာစုမှာကျွန်တော်ကအသိပညာအစ္စလာမ်အသိပညာကိုရှင်နာန်ဖို့ရတော့ကျွန်တော်ကပြုလို့ဆောင်ရွက်ရမှာဖြစ်တယ်။အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့သင်ခန်းစာ30ရဲ့မိခွန်းအနေငယ်ရှိပါတယ်။ကျွန်တော်ကြိကြရအောင်မိခွန်းနံပါတ်1ကအဇကာတူတာနာဂျီဇကာဟ်ပေးဆောင်ခြင်းကအစ္စလာမ်တရားတော်ရဲ့မန္နိုင်၅ရဲ့တဲ့ကဘယ်မှာနိုင်ဖြစ်တလေမန္နိုင်ဘယ်လောက်မြောက်ဖြစ်တယ် ကြည့်ပြီမယ်เนาะနံပါတ်2က zakatu tanabi จี้ပြီးဆောင်ခြင်းทุเมมุทุเมมุเนี่ยအကျိုးကျေးဇူးအကျိုးကိုပေါ်ပြပါเนาะကျွန်တော်ໄລလာခဲ့တဲ့အတိုင်းပြီးတော့မိကွန်းနံပါတ်3ကอัลลอชเมတ်ဒီမိ κέ ดูတော့ zakat နဲ့ sadaqa အလူဒါနာကိုเราလက်ခံรองหมู่ပါတယ်လေเนาะဘယ်လို zakat အလူ sadaqa ကိုลอชเมกะလက်ခံรองหมู่တယ်နံပါတ်4က အတင်းစာဒကာလူဒနာပေးဆောင်လာနော်ပေးဆောင်စာဒကာပေးဖို့မိမိကိုယ်မိတိုင်းတောင်းမှာဖြစ်တယ်နောက်ဆုံးမိကုန်တွေကတော့ဇကာစားထိုက်တဲ့သူရှင်းမျိုးရှိတယ်နော်ဇကာဇကာစားထိုက်တော်သူရှင်းမျိုးရှိတယ်အားလုံးမွတ်စလင်ဖြစ်ရမယ်နော်တယောက်ပဲတယောက်ပဲတယောက်ဆိုတာကတော့မကသူကအစ္စလာမ်ကိုဝင့်ခံနေတယ်ပေအစ္စလာမ်ကိုလိမ့်လာနေတယ်အစ္စလာမ်ကိုလက်ခံဖို့ရတဲ့လူနေရာမှာစိတ်ပြင်းပြနေတဲ့လူအယ်မူအယ်လာဖာတူကူလူဘုဟွမ်လို့ခေါ်ပါနော်ဒီလူမျိုးတွေ အဲ့တော့ဒီစူရာတုတောဘတိအာယတ်တော်60ကိုကျွန်တော်အာရဘီလိုအတေးပဲလို့ကူးရေးပေးပါဒီပေးတာတက်ွက်လာနော်ဇကာစားထိုက်တော်မူအဇကာတုစားထိုက်တော်မူအာရှင်းမျိုးပေါ့နော်အလ္လာဟ်ရှင်မြတ်ကုရ်အန်ဖန်ဆင်းရှင်အလ္လာဟ်ဟုရှင်မြတ်ကုရ်အန်အာကုရ်အန်ကျမ်းရောမြေထဲမှာကျွန်တော်တို့ကိုအဇကာတုစားထိုက်တော်မူရှင်းမျိုးရှိတယ်ဆိုတဲ့အကြောင်းကိုစူရာတုတောဘတိစူရာနံပါတ်9အာယတ်တော်60ပါအာယတ်တော်60ပါ قرآن والله سبحانه وتعالى أعلم وصلى الله على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته